တမားတွေညနာသွားတယ်ညနာချက်တွေရှိခဲ့ရင်အဲ့ဒီပေါ်မှာပြေးကြသွားနဲ့စီစီဆက်ဆက်ဆုံလန်းစစ်စီပြီးညနာဘူးကိုညနာတဲ့လျောက်ပြေးလဲအောင်ဆောင်ရွက်ပေးနေကြဒီလိုဆောင်ရွက်ပေးတဲ့နေရာမှာလည်းသာဂရီတရားလေးလေးကကျင်းပြီးတော့မမငါမျက်နှာတတာလုပ်ပေးစေချင်မယူမဖြောက်လို့မလုပ်စေချင်အောက်ခြေအထိပေါ်အောက်ခြေအထိကရောက်အောင်ဒီခါကျဒီဥရေတွေကအကျိုးဥမှန်တက်ရောက်ပြီးဒါတွေကမျက်နှာကျက်တွေကိုပြေးနိုင်လို့ဒီလိုဖြစ်နေတော့တင့်တော်တဲ့ဥပဒေကြီးမှာ